ကျွန်တော်လုပ်ငန်းကတလဒီကုန်ပစ္စည်းတွေရောင်းရမှာအမျက်ငွေအများကြီးရမယ်ဆိုရင်တော့ဒါဆိုရင်တော်တော်လေးကောင်းမယ်ဒါပေမဲ့ကျွန်တော်တို့လုပ်ငန်းအနေနဲ့ဒီထက်ပိုများတဲ့လုပ်ငန်းရဲ့ဖောက်တဲ့ဖြစ်လာနိုင်ရရှိတဲ့လူတွေစီကိုရောက်ရှိအောင်လို့ကျွန်တော်တို့ရှိရဝယ်ယူအောင်လို့လှုပ်ဆောင်နိုင်ပါသေးတယ်ဒီစာအုပ်ထဲမှာတော့ကျွန်တော်ရဲ့ဒီအလားအလာရှိရဖောက်တဲ့ဖြစ်လာနိုင်ခြင်းရှိတဲ့လူတွေကိုဘယ်လိုလုပ်ပြီး marketing စင်မလဲဆိုတဲ့အကြောင်းအရာကိုဖော်ပြထားပါတယ်ဒီ marketing စင်မဲ့ marketing plan တစ်ခုကိုအပိုင်း၅ပိုင်းနဲ့ခွဲပြီးတော့မှလည်းသူပြတ်ထားတယ်အဲ့တော့ကျွန်တော်အနေနဲ့ဖြစ်လာနိုင်ရရှိတဲ့ဒီဖောက်တဲ့တွေကိုဘယ်လိုဆွဲဆောင်မလဲဘယ်လိုထိန်းသိမ်းမလဲဆိုတာတွေနဲ့ဒီဖောက်တဲ့အတွေ့အကြုံကိုဘယ်လိုရရှိအောင်လုပ်ဆောင်မလဲဆိုတာတွေကိုတစ်ဆင့်ချင်းစီဖော်ပြထားပေးပါတယ်အဲ့တော့ key idea နံပါတ်1မှာဆိုရင်လည်းအရင်ကောင်းတဲ့ marketing အတွက်လိုအပ်တဲ့အဆင့်3ဆင့်ကိုသူပြပြထားတယ်တခါတလေမှာကျွန်တော်တို့တွေကဒီပြီးပြည့်စုံတဲ့ထုတ်ကုန်တွေကိုရောင်းချရတော့မယ်ဆိုတဲ့အခါမှာဖောက်တွေအနေနဲ့ဒီထုတ်ကုန်တွေကိုဝယ်ကျင်လို့တန်းစီပြီးစောင့်ရနေကြလိမ့်မယ်လို့ကျွန်တော်ထင်တတ်ကြတယ်ဒါပေမဲ့ဒီအကြောင်းအရာကအဲ့လိုမျိုးရှိမှုတကယ်လို့ကျွန်တော်တို့ရောင်းချနေတဲ့ထုတ်ကုန်တွေကပြီးပြည့်စုံမနေမယ်ဆိုရင်တော့မှဒီထုတ်ကုန်အကြောင်းကိုလူတွေမသိသေးဘူးဆိုရင်တို့ရဲ့ထုတ်ကုန်ကိုဘယ်သူမှဝယ်မှာမဟုတ်ဘူးဒါကြောင့် marketing ကဒီနေရာမှာအရေးကြီးတဲ့အခန်းကဏ္ဍတွေပါလာပြီ marketing ဆိုတာလူတွေကိုသူတို့လိုချင်မှန်းအောင်မတိသေးတဲ့ထုတ်ကုန်တွေဝန်ဆောင်မှုတွေနဲ့ဒီချိတ်ဆက်ပေးတာဖြစ်တယ်အဲ့တော့တစ်ခါတလေမှာဆိုရင်လူတွေက marketing နဲ့ branding ကိုတူညီတယ်လို့ထင်တတ်ကြတယ်ဒါပေမဲ့ marketing နဲ့ branding ကကွဲပြားတဲ့အရာတစ်ခုဖြစ်တယ်branding ဆိုတာကကျတော့ဒီ company ရဲ့ထုတ်ကုန်တွေနဲ့ပတ်သက်ပြီးလူတွေရဲ့စိတ်ထဲမှာဖြစ်ပေါ်တော့မယ်ခံစားချက်တွေကိုတို့ရုပ်ပုံတွေ design တွေ logo တွေနဲ့ပုံသွင်းတာဖြစ်တယ်လူတွေရဲ့ခံစားချက်ကိုပုံသွင်းတာက branding ဖြစ်တယ် marketing ဆိုတာကတော့ company ရဲ့ဒီထုတ်ကုန်တွေနဲ့ဒီဝန်ဆောင်မှုတွေကဖောက်တယ်တွေအတွက်ဘယ်လိုတုံးဝင်တယ်လဲဆိုတာကိုဖောက်တယ်တွေနားလည်အောင်လှုပ်ဆောင်ပေးတာဖြစ်တယ်အဲ့တော့အရင်ကောင်းတဲ့ marketing ကိုလှုပ်ဆောင်တဲ့ဒီလုပ်ငန်းစဉ်မှာဆိုရင်အဆင့်3ဆင့်ရှိတယ်ပထမအဆင့်ကကျတော့ curiosity ဒီစူးစမ်းလို့စိတ်ဖြစ်အောင်လုပ်တာဒီဘက်မှာကျွန်တော်လှုပ်ဆောင်မယ့်ရာတော့ဒီဖောက်တယ်တွေအိုင်ဆိုင်လာအောင်လှုပ်ဆောင်နိုင်မှာဖြစ်တယ်ပုံမှန်အပြင်ဒီဘက်မှာဖောက်တယ်တွေရဲ့အောင်ဆိုင်တာကိုရရှိအောင်လှုပ်ဆောင်နိုင်ဖို့ဆိုရင်ကျွန်တော်အချိန်နည်းနည်းပဲရတယ်ဒီဘက်မှာဆိုရင်ဖောက်တယ်တွေအနေနဲ့ကျွန်တော်ရဲ့ထုတ်ကုန်ရဲ့အရန်လာရဲ့ design ပုံစံတွေကိုတွေးလိုက်မိတာဒါမှမဟုတ်စိတ်ဝင်စားစရာကောင်းတဲ့ကြော်ညာတွေကိုဘူမြင်လိုက်မိတာဒီအချိန်မှာသူတို့အနေနဲ့ဒါကိုစူးစမ်းလို့စိတ်ဖြစ်သွားတဲ့ curiosity ဖြစ်သွားတယ်အဲ့ဒါအပြင်ကျွန်တော်တို့ရဲ့တငယ်ချင်းတယောက်ကကျွန်တော်တို့ရဲ့ဒီထုတ်ကုန်အကြောင်းကိုတို့ပြောပြလိုက်တဲ့အခါလဲတို့ရဲ့ဒီ curiosity ဆိုတဲ့စူးစမ်းလို့စိတ်ကမြင့်တက်လာတတ်တယ်ဒီလိုမျိုးအရာတွေနဲ့ဒီဖောက်တယ်တွေကိုဖန်ဆားနိုင်တဲ့အခါမှာတော့ဖောက်တယ်တွေရဲ့ဒီစူးစမ်းလို့စိတ်တွေ curiosity တွေမြင့်တက်လာပြီးမှထုတ်ကုန်ဝန်ဆောင်မှုနဲ့ပတ်သက်ပြီးတို့ပို့ပြီးသိချင်လာတတ်တယ်နံပါတ်1အပိုင်း curiosity ဆိုတဲ့အပိုင်းဒုတိယအဆင့်မှာတော့သူတို့ရဲ့ဉာဏ်လင်းပွင့်သွားတဲ့အဆင့် enlightenment လို့ခေါ်တယ်ဒီအဆင့်မှာဆိုရင်ကျွန်တော်တို့ဒီလှုပ်ဆောင်နေတဲ့ marketing campaign တွေကအရေးပါလာပြီအဲ့တော့ကျွန်တော်ရဲ့ထုတ်ကုန်တွေကိုဝယ်လိုက်တဲ့အခါမှာဒီထုတ်ကုန်တွေကဖောက်တွေရဲ့ဘယ်လိုပြဿနာတွေကိုဖြေရှင်းပေးလဲဒီထုတ်ကုန်တွေကဖောက်တယ်ရဲ့ဘဝကိုဘယ်လိုပြောင်းလဲပေးတယ်လဲဆိုတာကိုဖောက်တယ်တွေသိရှိနားလည်နိုင်မှုအဆင့်ဆိုတာကိုကျွန်တော်ဉာဏ်လင်းပွင့်သွားတဲ့အဆင့် enlightenment လို့ခေါ်တယ်အဲ့တော့တတိယအဆင့်မှာဆိုရင်ကျွန်တော် commitment ဆိုတဲ့ဂတိပေးပြီးလှုပ်ဆောင်တဲ့အဆင့်ဖြစ်တယ်ဒီအဆင့်ကတော့ဖောက်တယ်တွေကိုကိုထုတ်ကုန်တွေကိုဝယ်ယူအောင်တိုက်တွန်းတဲ့အဆင့်ဖြစ်တယ်ဒါလည်းမဟုတ် call to action ဆိုတာကိုကျွန်တော်ဒီအစ်စ်မှာလှုပ်ဆောင်ဖို့လိုတော့ call to action ဆိုတာကတော့ဒီဖောက်တယ်ကိုကျွန်တော်လှုပ်စေခြင်းတဲ့ပုံစံအတိုင်းကိုတို့လှုပ်ခိုင်းလိုက်တဲ့အရာကို call to action လို့ခေါ်တယ် action လှုပ်ခိုင်းလိုက်တာပေါ့ဥပမာဆိုရင်ကျွန်တော် website တွေပါတယ်ဝင်မယ်ဆိုရင် buy now အခုပဲဖုန်းဆက်လိုက်ပါအခုပဲဝယ်ယူလိုက်ပါအဲ့လိုအကြောင်းအရာတွေတို့ပြောထားတယ်ပါလိမ့်မယ်အဲ့လိုတိုက်တွန်းထားတဲ့အချက်တွေပါလိမ့်မယ်ဒါတွေက call to action တွေပဲဖြစ်တယ်အဲ့တော့နံပါတ်1 key idea မှာဆိုရင် marketing မှာကျွန်တော် curiosity ဆိုတဲ့စူးစမ်းလို့တဲ့စိတ် enlightenment ဆိုတဲ့ဒီအဉာဏ်လင်းပွင့်သွားတဲ့ဒီအဆင့်နဲ့ကျွန်တော်နောက်ဆုံး commitment ဆိုတဲ့ call to action လုပ်ဆောင်တဲ့အဆင့်3ခုပါတယ်ဒါကိုတည်သွားပြီဆိုရင်ကျွန်တော်အနေနဲ့နောက်ထပ် key idea တွေမှာဆိုရင် marketing လုပ်ဆောင်ဖို့အတွက်အပိုင်း5ပိုင်းပါဝင်တဲ့5 part marketing plan ကိုပြပြပေးတော့မှာဖြစ်တယ်ဒီအပိုင်း5ပိုင်းကတော့ number 1 liner pitch လို့ခေါ်တယ်နံပါတ်2ကကျတော့ website ဒီဘယ်လိုစောက်မလဲနံပါတ်3ကကျတော့ဒီ lead generation ကျွန်တော်အလားထားရှိတဲ့ဖောက်တယ်တွေကိုဘယ်လိုတည်အောင်လုပ်မလဲနံပါတ်4ကကျတော့ဒီ nurture campaign ဆိုတဲ့အလားထားရှိတဲ့ဖောက်တယ် list တွေကိုကျွန်တော်ဘယ်လိုပြုစုပြောထောင်ပြီးတော့မှနံပါတ်5အဆင့်မှာဆိုစေး campaign တို့ဘယ်လိုရောင်းချမလဲဆိုတဲ့အဆင့်5ဆင့်ဖြစ်တယ်နံပါတ်2 key idea မှာဆိုရင်တော့နံပါတ်1အဆင့် one liner pitch ကိုသူပြပထားတယ် one liner pitch ဆိုတာကကျတော့စာကြောင်းတစ်ကြောင်းနဲ့ဖောက်တယ်တွေကိုဝယ်ချင်လာအောင်ဆွဲဆောင်တာဖြစ်တယ်ဒီမှာဆိုရင်ဒီ pitch ဆိုတာကတော့ကိုယ့်ရဲ့ကုန်ပစ္စည်းကိုအမွန်းတင်တာဖောက်တယ်တွေကိုဒီစိတ်ဝင်စားအောင်လှုပ်ဆောင်တဲ့ဒီစကားဆက်တွေကိုပြောတာဖြစ်တယ်အဲ့တော့ one liner pitch ဆိုတာစာကြောင်းတစ်ကြောင်းနဲ့ကိုယ့်ရဲ့ထုတ်ကုန်ကိုအမွန်းတင်မှာဖောက်တယ်တွေကိုဆွဲဆောင်တဲ့ဒီစာကြောင်းဖြစ်တယ်အဲ့တော့ one liner pitch ဆိုတာကတော့ဒီ company ရဲ့ထုတ်ကုန်ကနေပြီးမှဖောက်တယ်ရဲ့ပြဿနာကိုဖြေရှင်းပေးနေတဲ့အကြောင်းအရာကိုအချင်းချင်းခြုံပြီးမှမမိရလွယ်ကူတဲ့တင်ပြချက်တစ်ခု statement တစ်ခုအနေနဲ့ဖန်တီးရတာဖြစ်တယ်ဒီကတော့ one liner pitch က company တွေဒီထုတ်ကုန်တွေရဲ့ဆောင်ပုဒ်တွေတက် slogan တွေတက်ပုံမှဆွဲဆောင်အောင်ကောင်းတယ်အဲ့တော့ one liner pitch တစ်ခုရဲ့ရည်ရွယ်ချက်ကကျတော့ဖောက်တယ်ရဲ့ ion ကိုဖန်ဆားနိုင်မှုဖြစ်တဲ့အတွက် company ရဲ့ထုတ်ကုန်ရဲ့ one liner pitch မှာအပိုင်း3ပိုင်းပါရမယ်အဲ့တော့နံပါတ်1အပိုင်းကကျတော့ဖောက်တယ်တွေကြုံတွေ့နေရတဲ့ပြဿနာ
ပြောရမယ်ဒီပြဿနာတွေကဒီဖောက်တယ်တွေကိုသူတို့လိုအပ်နေတဲ့အရာကိုနားလေတော့အောင်လှုပ်ဆောင်ပေးနိုင်တဲ့အတွက်ဒီပြဿနာတွေကိုဖော်ပြတဲ့အခါမှာကျွန်တော်တို့တိတိကျကျဖော်ပြမှာဥပမာကိုဗီတာမင်ထုတ်ကုန်တစ်ခုကိုရောင်းချနေတယ်ဆိုရင် one and a page တစ်ခုရဲ့စတင်ဖို့အတွက်ဆိုရင်ပြဿနာကလူတော်တော်များများကပင်ပန်းနွမ်းနေတဲ့ပြဿနာကိုခံစားနေရတယ်ဆိုတော့အရာနဲ့စတင်တင်တယ်အဲ့ဒါ number 1 problem ဒီ one and a patient ဒုတိယအပိုင်းကကြတော့တို့ရဲ့ထုတ်ကုန်ကိုအသုံးပြုလို့ဖောက်တယ်တွေရဲ့ပြဿနာဘယ်လိုပြည်လည်သွားမယ်ဆိုတဲ့အကြောင်းကိုဖော်ပြမယ့်အပိုင်းဖြစ်တယ်ဥပမာဆိုရင်ခုနဒီ vitamin ထုတ်ကုန်အကြောင်းကိုဆက်ပြီးပြောမယ်ဆိုရင်ဒီ one and a patient ဖြည့်ရှင်းချက်ကမနက်ကနေညထိစွမ်းရည်တွေကိုထိန်းညှိပေးနိုင်တဲ့ vitamin ကိုကျွန်တော်တို့ဖန်တီးခဲ့ပါတယ်ဆိုတာမျိုးဖြစ်တင်တယ် one and a page နောက်ဆုံးအပိုင်းကကြတော့ကျွန်တော်ရဲ့ထုတ်ကုန်ကိုရွေးချယ်ပြီးတော့မှတို့တုံးဆွဲလိုက်တဲ့အတွက်ရလာနိုင်တဲ့ရလဒ်တွေကိုဖော်ပြဖို့လိုတယ်အဲ့တော့ခုနဗိုက်တာမင်ထုတ်ကုန်ရဲ့ဥပမာကိုအားလုံးပေါင်းလိုက်မယ်ဆိုရင်၃ပိုင်းလုံးပေါင်းလိုက်မယ်ဆိုရင်လူတော်တော်များများကပင်ပန်းတွင်းနေတာကိုခံစားကြရတဲ့အတွက်မနက်ကနေညအထိစွမ်းအင်တွေကိုထိန်းညှိပေးနိုင်မဲ့ဗိုက်တာမင်ကိုကျွန်တော်ဖန်တီးခဲ့ပါတယ်ဒါကြောင့်တင်းအနေနဲ့နေ့တိုင်းတစ်နေ့ကိုလမ်းစမ်းနေမှာပါဆိုတဲ့ဒီ one liner page ကိုရရှိလာမှာဖြစ်တယ်အဲ့တော့ one liner page ကကျတော့ဖောက်တယ်တွေကိုစာကြောင်းတစ်ကြောင်းနဲ့ဖန်ဆားနိုင်မဲ့အရာတစ်ခုဖြစ်တယ်နံပါတ်3 key idea မှာဆိုရင်ဒီ90နေရာဒုတိယအပိုင်း website ဖန်တီးဖို့အကြောင်းကိုပြပြထားတယ်ဒီခုခေတ်မှာကြည့်မယ်ဆိုရင် internet ခေတ်ကြီးဖြစ်လာတဲ့အတွက်ကျွန်တော်တို့ဘီလီယံနဲ့ချီတဲ့ website တွေပြည့်နေတယ်နောက်ပြီး website အသစ်တွေကလည်းနေ့တိုင်းပေါ်လာတယ်ဒီတော့ကျွန်တော်တို့ရဲ့ website ကိုပေါ်လွင်အောင်ဘယ်လိုလုပ်ရမလဲတဲ့အတိအကတကယ်ကိုအကျိုးထိရောက်တဲ့ website တစ်ခုကိုဖန်တီးဖို့ဆိုရင်ရိုးရှင်းတဲ့ website တစ်ခုဖြစ်နေဖို့လိုတယ်ပြီးရင်ကျွန်တော်တို့ရဲ့ဒီ website ကရောင်းချဖို့အတွက်ကိုပဲရည်ရွယ်ထားရမယ်ဒါကြောင့်ကျွန်တော်တို့နေ website တစ်ခုကိုဖန်တီးတော့မယ်ဆိုရင်ကျွန်တော်ငားလိုက်တဲ့ဒီ website ရေးတဲ့သူတွေကိုရိုးရှင်းပြီးမှရောင်းချဖို့ပဲအဓိကထားတဲ့ website design တွေကိုဖန်တီးခိုင်းတဲ့တယ်အဲ့တော့ပထမဆုံး website ကိုဖန်တီးရတဲ့အချိန်မှာဆိုရင်ပထမအပိုင်းကကျွန်တော်တို့ဘာရောင်းချနေလဲဆိုတော့ကိုဖော်ပြထားတဲ့ရိုးရှင်းတိကျတဲ့ဒီစကားလုံးအနှဲငယ်တာပါဝင်တဲ့ခေါင်းစဉ်တွေကိုဖန်တီးတင်တယ်ဒီခေါင်းစဉ်အပိုင်းပြီးသွားရင်သူ့ရဲ့အောက်မှာ buy now ဆိုတဲ့လိုမျိုး call to action ကိုကျွန်တော် icon တွေထည့်လို့ရတယ်ခလုတ်တွေထည့်လို့ရမယ်ဒီထီးကကြတော့ဖောက်တယ်တွေအနေနဲ့ကျွန်တော်တို့ဘာရောင်းနေတယ်လဲဆိုတော့တိသွားပြီဖြစ်တဲ့အပြင်ဝယ်မလားမဝယ်ဘူးလားဆိုတော့တို့ရွေးချယ်လို့ရပါပြီဒီအပိုင်းရဲ့အောက်ပိုင်းမှာဆိုရင်ကျွန်တော်နောက်ထပ်ထုတ်ကုန်နဲ့ပတ်သက်တဲ့အချက်အလက်အသေးစိတ်ကိုဖော်ပြထားလို့ရတယ်ဒီဘက်မှာဆိုရင်ကျွန်တော်ထုတ်ကုန်ကဘယ်လိုလှုပ်ဆောင်ပေးတယ်လဲဘယ်လိုပြဿနာတွေကိုဖြေရှင်းပေးတယ်လဲဆိုတဲ့ value proposition နဲ့ဒီပတ်သက်တဲ့အကြောင်းအရာတွေကိုဖော်ပြထားတင်တယ်အဲ့တော့ဒီအပိုင်းကတော့ one liner page ကိုအသေးစိတ်ဖော်ပြထားတဲ့အပိုင်းနဲ့တူပဲဖြစ်တယ်ဒါကြောင့်လည်းဒီအပိုင်းကိုစကားလုံးတွေနဲ့ပဲရေးဗီဒီယိုနဲ့ပဲဒီပြကျွန်တော်ဖော်ပြထားလို့ရတယ်နောက်တစ်ခုကကျတော့ website ရဲ့ဒီအောက်ဆုံးအပိုင်းနားမှာဆိုရင်ကျွန်တော်ဖောက်တယ်တွေကိုပိုတိရှိအောင်ဖိတ်ခေါ်ထားတဲ့ကျွန်တော် land more ဆိုတဲ့ icon တွေထားလို့ရတယ်ဒီ clip ကိုနှိပ်လိုက်မယ်ဆိုရင်ကိုယ့်ရဲ့ထုတ်ကုန်ကိုယ့် company နဲ့ပတ်သက်တဲ့အကြောင်းအရာအသေးစိတ်အချက်လက်တွေပြီးကိုယ့်ထုတ်ကုန်ကြောင့်အကျိုးရှိတဲ့ဖောက်တယ်ဟောင်းတွေကပြပြထားတဲ့ review video တွေ testimonial video တွေအဲ့အရာတွေကိုကျွန်တော်ဒီထဲမှာထည့်ထားလို့ရတယ်ဒီနောက်အဆုံးအပိုင်းမှာတော့ခုနကလိုဒီ review video တွေ testimonial တွေကြည့်ပြီးွားပြီဆိုရင်ဖောက်တယ်အနေနဲ့ကိုထုတ်ကုန်နဲ့ရင်းနှီးသွားမှာဖြစ်တယ်ဒီတော့အဲ့ဒီရင်းနှီးသွားတဲ့အချိန်မှာနောက်ထပ် call to action buy now ဆိုတဲ့ button တစ်ခုကိုပြန်ထည့်ထားရမှာဖြစ်တယ်အဲ့တော့ website တစ်ခုဖန်တီးတဲ့အချိန်မှာအပိုင်း၅ပိုင်းပါတဲ့အကြောင်းကိုဒုတိယမှာပြောပြထားပြီနံပါတ်၄ key idea မှာဆိုရင်ကျွန်တော် lead generation အလားလာရှိရဲ့ဖောက်တယ်တွေကိုဘယ်လိုဖော်ထုတ်မလဲတဲ့ဒီမှာ lead ဆိုတာကကျတော့ဖောက်တယ်ဖြစ်လာနိုင်ခြေရှိရဲ့လူတွေကျွန်တော်ရဲ့ထုတ်ကုန်ကြောင်းကိုသူတို့မသိသေးဘူးဒါပေမဲ့သူတို့ကကျွန်တော်ထုတ်ကုန်ကဖြည့်ရှင်းပြီးမဲ့ပြဿနာတွေကိုကြုံတွေ့နေရတဲ့လူတွေဒါကိုကျွန်တော်က lead လို့ခေါ်တယ်အဲ့ lead generation ဒီလိုလူတွေကိုဘယ်လိုရှာဖွေရမလဲတဲ့ကျွန်တော်ကပါတီတစ်ခုကိုရောက်တော့တဲ့ဆိုပါစို့ဒီပါတီမှာကျွန်တော်တို့ကလူအများကြီးနဲ့စကားပြောရတယ်တချို့လူတွေနဲ့စကားပြောတာပြင်းစရာကောင်းနေတယ်ပဲတချို့လူတွေနဲ့စကားပြောတာကျတော့ကျွန်တော်မရက်နိုင်မှဖြစ်နေတယ်ဒီလိုနဲ့ညလဲတက်လာပြီးမိုးလဲလင်းတော့မယ်ဆိုပါတီကပြီးတော့မယ်ဒီချိန်မှာကျွန်တော်အနေနဲ့အိုင်ဆိုင်မှုကိုရလိုက်တဲ့လူတွေကိုနောက်ထပ်စကားပြောချင်နေတယ်ပြီးတော့အဲ့လူတယောက်ကိုတွေ့တဲ့အခါမှာဒီလူတွေနဲ့နောက်ထပ်ပြန်ဆုံနိုင်ဖို့ကျွန်တော်မျှော်လင့်ပါတယ်ဒီအတွက်ကျွန်တော်ရဲ့ဒီ business card တွေဒီ phone number တွေဒါမှမဟုတ် email လိပ်စာတွေပြီးကောင်းပေးလိုက်လိမ့်မယ်အဲ့တော့ marketer တယောက်အနေနဲ့ဆိုရင်လည်းကျွန်တော်ပါတီကိုမြဲတွားနေတဲ့လူတယောက်လို့လုပ်ဆောင်ရမှာဖြစ်တယ်ကျွန်တော်ရဲ့ဖောက်တွေဖြစ်လာနိုင်ရှိတဲ့လူတွေကိုရှာဖွေပြီးမှကျွန်တော်တို့ရဲ့ဒီလုပ်ငန်းလိပ်စာကတ်တွေနဲ့ကိုဆက်တွေ့ဖို့အတွက်များနိုင်တယ်များသူတို့ကိုပေးရမှာဖြစ်တယ်ကျွန်တော် strong ဖြစ်တဲ့ lead ဆိုတာကကျွန်တော်ရဲ့ထုတ်ကုန်ကိုသူတို့ကစိတ်ဝင်စားတဲ့အပြင်သူတို့ကိုဆက်တွေ့ဖို့အတွက်အချက်လက်တွေကိုပေးခဲ့တဲ့လူတွေဖြစ်တယ်တကယ်လို့ဒါသူတို့ကိုဆက်တွေ့ရမယ့်အချက်လက်တွေကိုပေးခဲ့တယ်ဆိုရင်သူတို့လိုမျိုးအလားအလာရှိတဲ့ဖောက်တွေစီကိုကျွန်တော်ဘက်ကနေမှထပ်ခါ marketing လုပ်ဖို့အတွက်ခွင့်ပြုလိုက်တယ်လို့ပဲဖြစ်နေတယ်ဒါကြောင့် marketing campaign ကောင်းတစ်ခုမှာဆက်တွေ့ရမယ့်အချက်လက်တွေကိုစုဆောင်းပြီးတော့အားကောင်းတဲ့ lead တွေကိုစုဆောင်းဖို့နီလန်းတစ်ခုဖြစ်တယ်ဒီလိုမျိုးလှုပ်ဆောင်နိုင်ဖို့ဒီထိရောက်တဲ့နီလန်းတစ်ခုက lead generator နီလန်းဖြစ်တယ် lead generator ဆိုတာ lead ဆိုတာခုနအလားလာရှိရဖောက်တယ် generator ဆိုတာကြောင့်ပြန်มาထုတ်ဖော်တာအဲ့တော့ lead generator ဆိုတာတော့အလားလာရှိရဖောက်တယ်တွေကိုကျွန်တော်တို့ဆက်တွေ့လို့ရမယ်ဒီအချက်လက်တွေကိုရရှိဖို့ဝန်ဆောင်မှုတွေကမ်းလှမ်းချက်တွေနဲ့အလဲတွေလုပ်လိုက်တာဖြစ်တယ်ဒီတိုင်းမှာဆိုရင်ထုတ်ကုန်ရဲ့နမူနာပုံစံကိုဝေပြီးမှတို့ရှေ့အချက်လက်တွေယူတာတို့ free သုံးခိုင်းပြီးတော့မှတို့ရှေ့ဆက်တွေ့ရမယ်အချက်လက်တွေ
ယူတာပြီးပွဲတွေ event တွေဒီ webinar တွေကိုဖိတ်ခေါ်တာစတဲ့အရာတွေမှာပါဝင်တယ်အဲ့တော့ဒီနီလန်းတွေထဲမှာဆိုရင်အရင်ကတည်းကလှုပ်ဆောင်ခဲ့တဲ့ PDF file တွေကိုမျှဝေတဲ့နီလန်းတစ်ခုကအလုပ်လည်းဖြစ်တည်တယ်ခုချိန်ဒီ PDF file တွေကို design ဆွဲတဲ့အခါမှာပထမအနေနဲ့ကိုယ့်ရဲ့ lead ဖောက်တဲ့ဖြစ်လာနိုင်ရရှိတဲ့လူတွေရနိုင်မဲ့အကောင်းကျိုးတွေကိုတတိချာချာရှင်းရှင်းလေးဖော်ပြဖို့လိုပြီးမှဒုတိယအနေနဲ့ဆိုရင်ကျွန်တော်တို့ PDF file တွေကိုဖတ်ဖို့အချိန်ကမိနစ်20ထက်ပိုမကြာသင့်ဘူးဥပမာကိုကဒီ yes စက်ဘိန်းတွေကိုထုတ်တဲ့ company တစ်ခုမှာအလုပ်လုပ်နေရဆိုပါစို့အဲ့တော့ဒီနေရာမှာဆို PDF file ထုတ်တဲ့အခါမှာဆိုရင်ကိုယ့်ရဲ့ yes စက်ဘိန်းကဖောက်တယ်တွေရဲ့အချိန်တွေနဲ့ငွေတွေကိုတက်တာစေမဲ့ထိတ်ဆုံးအကြောင်းပြချက်10ချက်ကိုဖော်ပြထားပေးလို့ရမယ်ဒီလို PDF လိုမျိုးဒီ digital ထုတ်ကုန်တစ်ခုကို lead generator အနေနဲ့ပြောင်းလဲတဲ့အခါမှာဆိုဖောက်တယ်တွေရဲ့အချက်လက်တွေကိုဖလှယ်ဖို့ရှင်းရှင်းလေးလေးဖော်ပြထားတယ်အဲ့တော့နံပါတ်၄ key idea မှာဆိုကျွန်တော်တို့ဒီအလားလာရှိရဖောက်တယ်ဒီကိုကျွန်တော်ဘယ်လိုဖော်ထုတ်ရမလဲဆိုတဲ့အကြောင်းဖော်ပြထားတယ် lead generation sample ဝေလို့ရမယ်ကျွန်တော် PDF တွေနဲ့ကျွန်တော်ရဲ့ထုတ်ကုန်အကြောင်းတွေကိုညဝေလို့ရမယ်ပြီးရင်ကျွန်တော်ပွဲတွေဖိတ်ခေါ်လို့ရမယ်webinar တွေကိုကျွန်တော်ဖိတ်ခေါ်လို့ရမယ်အဲ့တော့ key idea နံပါတ်5မှာဆိုရင် marketing plan တစ်ခုရဲ့အပိုင်းဖြစ်တဲ့အလားလာရှိရဖောက်တယ်တွေကိုပြုစုပြောင်းထောင်တာနဲ့သူတို့ရောင်းချတဲ့အကြောင်းအရာနှစ်ခု nature campaign နဲ့ sale campaign နှစ်ခုကိုပြောပြထားတယ်ကျွန်တော်ဥပမာကြည့်မယ်ဆိုတမီးစရာ2ယောက်လက်မထက်ခင်မှာဆိုရင်ကျွန်တော်ပထမဆုံးအပြန်အလှန်ဆက်သွယ်ရမယ်ဖုန်းနံပါတ်တွေတောင်းမယ်ပြီးရင် date မယ်နောက်တစ်ဆင့်မှာဆိုရင်တူတွဲမှအချိန်တစ်ခုရောက်တဲ့အခါမှာလက်ထက်ကြတယ်အဲ့တော့လုပ်ငန်းရဲ့ဖောက်တယ်တွေကလည်းဒီတမီးစား relationship နဲ့နည်းနည်းဆင်တယ်ဒါပေမဲ့အဲ့လောက်ကြီးတော့အရင်ကြီး close မဖြစ်ဘူးခုနတမီးစား relationship လက်ထက်လိုက်တယ်လို့ပဲကျွန်တော်ရဲ့ဒီ marketing view ဟာတွေနဲ့ဖောက်တယ်တွေနဲ့ကိုလုပ်ငန်းကြမှာဆက်သွယ်မှုကိုဒီစောက်တဲ့အခါမှာကျွန်တော်အချိန်ပေးရတယ်ဒါကြောင့်ကိုအနေနဲ့ lead generation ကိုလုပ်နိုင်ပြီးတော့မှကိုလုပ်ငန်းရဲ့ဖောက်တယ်ဖြစ်လာနိုင်ရရှိတဲ့လူတွေကိုစီးရင်ပြုစုပြီးရတဲ့အခါမှာဒီဖောက်တယ်ဖြစ်လာနိုင်ရရှိတဲ့လူတွေကနေမှကျွန်တော်ရဲ့ ကုန်ပစ္စည်းကိုဝယ်ယူပြီးမှတကယ်ဖောက်တယ်ဖြစ်လာနိုင်မှုအတွက်ဆိုရင်ကိုထုတ်ကုန်ရောင်းချရရမယ်အဲ့တော့ဒီလိုလှုပ်ဆောင်ဖို့ဆိုရင်ကျွန်တော် email campaign လှုပ်ဆောင်လို့ရမယ်ဒီ email ပို့တဲ့ campaign မှာအဆင့်2ဆင့်ရှိတယ်ပထမအဆင့်ကကျတော့ဖောက်တယ်တွေကိုပြုစုပြောထောင်တဲ့ campaign nature campaign ဖြစ်တယ်အဲ့တော့ဒီ campaign ကိုလှုပ်ဆောင်ဖို့ဆိုရင်အချိန်နဲ့အမျှကိုဖောက်တယ်တွေကကိုပို့လိုက်တဲ့အချက်လက်တွေကိုဖတ်နေဖို့လိုပါတယ်ဒါကြောင့်ဒီလိုမျိုးအချက်လက် email တွေကိုကိုဖောက်တယ်စီကိုတပတ်တစ်ခါပေးပို့နေဖို့အတွက်ဒီအကြောင်းပြချက်တစ်ခုရှာရတော့မယ်ဒီနေရာမှာကိုထုတ်ကုန်ကိုအသုံးပြုတဲ့အခါမှာပိုကောင်းတဲ့လွယ်ကူအသုံးပြုနိုင်မဲ့နီလန်းတွေကိုမျှဝေတာကိုဖောက်တယ်တွေနဲ့ဒီမီးမြန်းထားတဲ့ interview video တွေကိုကျွန်တော်တင်တာဒီလိုတွေကိုလှုပ်ဆောင်လို့ရမယ်ဒီ nature campaign ရဲ့အဓိကရည်ရွယ်ချက်ကဖောက်တယ်တွေနဲ့ကိုနဲ့ကြားမှာယုံကြည်ချက်တစ်ခုကိုတည်ဆောက်ဖို့ဖြစ်ပြီးတော့မှကိုပေါက်တယ်တွေရဲ့စိတ်ထဲမှာကိုလုပ်ငန်းရှိနေဖို့အတွက်ကျွန်တော်ရည်ရွယ်ဖြစ်တယ်အဲ့တော့ဒါ nature campaign ဖောက်တယ်တွေကိုပြုစုပြောင်းထောင်တာအဲ့တော့ဒုတိယအဆင့်မှာဆိုရင်ဓာတ်ရိုက်ရောင်းချတဲ့ဒီ campaign direct sale campaign ဖြစ်တယ်ကိုအနေနဲ့ဖောက်တယ်တွေကိုပြုစုပြောင်းထောင်ဖို့ nature campaign email တွေပို့ပြီးတော့ပြီဆိုရင်ကိုလုပ်ငန်းရဲ့အလားလာရှိရဲ့ဖောက်တယ်တွေအနေနဲ့ဝယ်ယူဖို့အတွက်အဆင်သင့်ဖြစ်နေတတ်တယ်သူတို့ကကိုယ့်ရဲ့အမှန်တကယ်ဖောက်တယ်တွေဖြစ်လာဖို့အတွက်ခြေလမ်းတလမ်းကောင်မှာရှိနေပြီဒါကြောင့်ဒီနေရာမှာဆိုရင်ကိုယ့်ဘက်ကကမ်းလှမ်းချက်တွေကိုရှင်းရှင်းလင်းလင်းရေးသားထားတဲ့ email တစ်စောင်ကိုပို့ရမယ်ဒီ email မှာဆိုရင်အချိန်အကန့်အသတ်အတွင်းဝယ်ယူတဲ့အခါမှာသူ့ဘက်ကရနိုင်မယ့်အကျိုးအမြတ်အကြောင်းတွေကိုကျွန်တော်ပို့ရမယ်အဲ့မှာဥပမာဆိုရင်ကိုယ့်ရဲ့အကောင်းဆုံးထုတ်ကုန်ကိုကျွန်တော်24နာရီအတွင်းမှာဝယ်ယူမယ်ဆိုရင်ဒီကျွန်တော်ရဲ့ဒီအလားလာရှိရဖောက်တယ်အနေနဲ့20ရာခိုင်နှုန်း short စေရမယ်ဒီလို email မျိုးကိုကျွန်တော်ပို့လို့ရတယ်နံပါတ်5 key idea မှာဆို nature campaign နဲ့တော့ sale campaign အကြောင်းပြောရမယ်အဲ့တော့နံပါတ်6 key idea မှာဆိုရင် marketing campaign ကိုအကောင့်ထဲပေါ်အတွက်ဆိုရင်ကျွန်တော်အစည်းအဝေး6ခုလုပ်ဖို့လိုရတယ်တဲ့ marketing လုပ်တဲ့အပိုင်းတွေအားလုံးကိုပေါင်းစည်းပြီး project တစ်ခုအနေနဲ့လှုပ်ဆောင်တဲ့အခါမှာတော်တော်လေးကို show ပေးစရာကောင်းတယ်လို့ထင်ရမယ်ကျွန်တော်အနေနဲ့ဒီအစည်းအဝေး6ခုလုပ်ပြီးတော့မှခုနအပိုင်း5ပိုင်းတွေကတစ်ခုချင်းကိုကျွန်တော်အကောင့်ထဲပေါ်လို့ရမယ်ဒီလိုအကောင့်ထဲပေါ်တဲ့အခါမှာကိုယ့်ရဲ့ team နဲ့အစည်းအဝေး6ခါလုပ်ဖို့ကျွန်တော်အချိန်စရာဆွဲရမယ်ဒီစီဝေးတစ်ခုချင်းစီတိုင်းမှာ marketing အပိုင်း5ပိုင်းတွေကအပိုင်းတစ်ပိုင်းစီကို digital လေးအလေးပေးပြီးဆွေးနွေးတင်တယ်ဒီစီဝေး6ကလောက်ရတဲ့အယူရချက်ကနောက်တစ်ဆင့်တက်ဖို့အတွက်ခိုင်မာတဲ့ကျွန်တော်အခြေခံတွေကိုတည်ဆောက်နိုင်မှုဖြစ်တယ်အဲ့တော့ပထမဆုံးစီဝေးမှာဆိုရင် project တစ်ခုလုံးရဲ့ရည်ရွယ်ချက်ပန်းနိုင်နေနဲ့အချိန်တက်မှတ်ချက်တွေကိုချမှတ်ရမယ်ဒီအဆင့်ပြီးသွားပြီဆိုရင်ဒုတိယအစီအဝေးမှာဆိုရင် marketing အပိုင်းတွေကပထမပိုင်းဖြစ်တဲ့ one line page ကိုကျွန်တော်ဖော်ထုတ်ရမယ်ဖန်တီးရမယ်ပြီးရင်တတိယအစည်းအဝေးမှာဆိုရင်ကျွန်တော် website design တွေလိုမျိုးဒီ marketing အတွက်အခြေခံလိုအပ်တဲ့အပိုင်းတွေကိုဆွေးနွေးပြီးဖန်တီးဖို့လိုပဲနံပါတ်4ခုမြောက်အစည်းအဝေးမှာတော့ lead generation အပိုင်းနဲ့ email campaign တစ်ခုအတွက်ကျွန်တော်ဆွေးနွေးတိုင်ပင်ရမယ်အစည်းအဝေးနံပါတ်5မှာတော့ကျွန်တော်လုပ်ခဲ့တဲ့အရာအားလုံးကိုပြန်ပြီးမှပေါင်းစည်းလိုက်ပြီးဒီနောက်ဆက်တွဲအရာအားလုံးကိုတည်တည်ချာချာတုံးတက်ရမယ်အကျိုးဆက်အားလုံးကိုတည်ကြတုံးတက်ရမယ်ဒီနေရာမှာဆိုရင်ကျွန်တော်ဖန်တီးလိုက်တဲ့ one liner pinch အဆင့်ကနေမှကျွန်တော်နောက်ဆုံးရောင်းချလိုက်တဲ့အဆင့်အထိ customer တွေကိုဆွဲဆောင်ရတာလည်းကိုချုံးမရလားဖောက်တယ်တွေနဲ့ကျွန်တော်ရဲ့ဖောက်ထားတဲ့လမ်းကြောင်းကိုတစ်ဆင့်ပြီးတစ်ဆင့်လိုက်လို့ဆောင်ရလားစားတဲ့အရာတွေကိုကျွန်တော်စစ်စစ်တုံးတက်ရမယ်နောက်ဆုံးနံပါတ်6အစည်းအဝေးမှာဆိုရင်ကိုအကောင့်ထဲပေါ်နေတဲ့ဒီ marketing campaign မှာကိုလိုချင်တဲ့ရလဒ်တွေရနေသလားဆိုတော့တုံးတက်တဲ့အစည်းအဝေးဖြစ်တယ်ကို marketing plan ကကိုရီမန်းချက်တွေကိုရအောင်လှုပ်ဆောင်ပေးနေလားတကယ်လို့လုံးမဖြစ်ဘူးဆိုရင်ကို marketing campaign ကဘာလို့လုံးမဖြစ်တာလဲစားတဲ့အရာတွေကိုတုံးတက်ပြီးတော့ကို marketing လုပ်ငန်းစဉ်ရဲ့ဒီဘယ်အဆင့်မှာဖောက်တယ်တွေထွက်သွားလဲဆိုတော့ကျွန်တော်ဒီစီကပြန်ဆက်စစ်ကြည့်ရမှာမယ်
ကျွန်တော်နေဒီအဆင့်တွေကိုတခြားလေ့ကျင့်ပြီးတော့ပြီဆိုရင်ကျွန်တော် marketing plan ကလည်းလုပ်ဖြစ်လာမှာဖြစ်တယ်အဲ့တော့နံပါတ်6 key idea မှာဆိုရင်ကျွန်တော် marketing campaign ကိုအကောင့်ထဲပို့အစည်းအဝေး6ခုကိုသူပြတ်ထားတယ်ဒီကိုကျုံအနေနဲ့ပြောမှဆိုရင်ပြည့်စုံလာပါတယ်ဆိုတော့ထုတ်ကုန်တွေတော့မှအကောင့်ပုံနဲ့ marketing campaign မရှိပြီးရောင်းလို့ရအောင်မဟုတ်ဘူးအလုပ်ဖြစ်မှာမဟုတ်ဘူးအဲ့တော့တကယ်ကိုကောင်းမွန်တဲ့ marketing campaign တွေကကျွန်တော်တို့လုပ်ငန်းတွေရဲ့ဖောက်တယ်ဖြစ်လာနိုင်ခြင်းရှိတဲ့လူတွေဒီ lead တွေကိုလုပ်ငန်းနဲ့ထုတ်ကုန်တွေအကြောင်းကိုနားလည်အောင်လုပ်ဆောင်ပေးမှဖြစ်ပြီးတော့မှဒီထုတ်ကုန်တွေကိုဝယ်ယူရတဲ့အဆင့်ထိတို့လမ်းပြခေါ်ဆောင်တွားပေးမှဖြစ်တယ်ဒါကြောင့်ကောင်းမွန်ထိရောက်တဲ့ဒီ marketing campaign တစ်ခုကိုဖန်တီးနိုင်ဖို့အတွက်ဆိုရင် one liner page တစ်ခုဖန်တီးတာရိုးရှင်းတဲ့ website တစ်ခုဖန်တီးတာတွေနဲ့စတင်ပြီးတော့မှကိုဖောက်တယ်နဲ့ကိုလုပ်ငန်းကြား relationship ကို lead generators တွေဒီ email campaign တွေနဲ့အတုံးပြီး data ပြုစုပြိုးထောင်ပေးတင်တယ်နောက်ဆုံးမှာတော့ကျွန်တော်အစီအစဉ်အားလုံးကိုအစည်းအဝေး6ခုနဲ့အကောင့်ထဲပေါ်ရမယ်ဒါတော့ကျွန်တော် marketing made simple ဆိုတဲ့စာအုပ်ရဲ့ summary လေးပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာရှိလို့နေလေး